င်္ဂလာပါရှင်2019ခုနှစ်ဇန်နဝါရီလကနေနိုဝင်ဘာလအထိမြန်မာနိုင်ငံမှာလူကုန်ကူးမှုပေါင်း209မှုဖြစ်ပွားခဲ့ပြီးတော့လူကုန်မှုခံရသူပေါင်း334ယောက်ရှိခဲ့တယ်လို့လူကုန်မှုတာဆိတ်နှစ်နေရဲတပ်ဖွဲ့ကပြခဲ့တဲ့ဒီဇင်ဘာလဇန်ပိုင်းတော့ပဲထုတ်ပြန်ခဲ့ပါတယ်2016ခုနှစ်တုန်းကဆိုရင်လူကုန်ကူးမှုပေါင်းဒီ131မှုဖြစ်ပွားခဲ့တဲ့အတွက်ဒါပို့ပြီးတော့ဆိုးရွားလာတဲ့အခြေအနေဖြစ်ပါတယ်ဒါကြောင့်ဒီလူကုန်ကူးမှုတာဆီးနေနေရေးလုပ်ငန်းတွေကဘာကြောင့်မအောင်မြင်ဖြစ်နေတာလဲဘလို့အားနည်းချက်တွေရှိနေပါလဲဒီအကြောင်းတွေကိုသိဖို့အတွက်လူကုန်ကူးမှုတာဆီးနေနေရေးအထူးရဲ့ဖွဲ့အထူးအဖွဲ့မှာခေါင်းဆောင်ဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဆရာဦးညွန့်လိုင်းနဲ့တွေ့ဆုံပြီးတော့မေးမြန်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါရှင်ဆရာမင်္ဂလာပါဟုတ်ကဲ့ပါဆရာအဲ့တော့ဒါခုနပြောခဲ့သူပဲပေါ့နော်ဒါစီရင်စရာရဆိုရင်ဒါဒီနှစ်ကပို့ပြီးတော့များလာတယ်ပေါ့နော်ဆရာအရင်ဆုံးမြန်မာနိုင်ငံမှာဒီလူကုန်ကူးခံရတဲ့အမျိုးအစားပေါ့နော်အခြေအနေလေးဘယ်လိုဘယ်နှမျိုးလောက်ရှိလဲဆရာအဲ့ဒါလေးပြောပြပါအောင်ရှင်အဲဟိုပါပေါ့နော်သူရေဘူးရခြုံပြောလို့ရှိရင်တော့လူကုန်ကူးခြင်းမှာလောက်အားကောင်းဝင်ဖြတ်တာရယ်လိန်ကောင်းဝင်ဖြတ်တာရယ်ကျွေးမီနဲ့နောင်ဖွဲ့ခိုင်းစီတာရယ်ပြီးရင် organ တွေထုတ်တာရယ်နောက်ပြီးတော့ကလေးသူငယ်လူကုန်ကူးတာကလေးသူငယ်က force labor လုပ်မယ်ဒါမှမဟုတ်ရှင်လဲကလေးရောင်းစားတဲ့မှုတွေထူးထူးခြားမြန်မာပြည်မှာနဲ့အိန္ဒိယတရုတ်နဲ့အိန္ဒိယဖြစ်တဲ့အတိုင်းပြည်တွေမှာတော့အာရမလက်ထပ်တယ်ဆိုတော့ဒီလက္ခဏာမျိုးတွေရှိတဲ့လူကုန်ကူးမှုတွေရှိတယ်ပေါ့နော်အဲ့တော့မြန်မာပြည်မှာအဖြစ်များတာကတော့တရုတ်ကိုဇနီးများအဖြစ်ရောင်းစားခံရတဲ့မှုတွေရှိမယ်ပြီးရင်ထိုင်းနဲ့မလေးမှာလောက်အားကောင်းမှုပြခံရတယ်ရှိမယ်နောက်ထိုင်းမလေးမှာပဲတစ်ချိန်လုံးကဆိုရင်အဲ့ဒီက sex industry တွေမှာရောင်းစားခံရတဲ့လိန်ကောင်းမှုကောင်းမှုချောင်းမှုတွေရှိမယ်ပြီးရင်ပြည်တွင်းပြည်သားဖြစ်အာရမခိုင်တဲ့အမှုတွေရှိမယ်နောက်ကလေးတွေကိုတရောင်းစားဖြစ်ခိုင်းတဲ့အမှုမျိုးတွေရှိမယ်ဒီတချို့လည်းပဲဟို middle east ဘက်မှာလောကကောင်းမှုပြခံရတာမျိုးပဲမျိုးလည်းရှိခဲ့တယ်ပေါ့နော်အဲ့တော့ခြုံငုံပြောရရင်တော့ခုန3-4ဟို5မျိုးပဲရှိတာပါအကြောင်းအရာတွေကိုအဲ့လိုရှင်းလဲရှင်းတော့လည်းအများကြီးဖြစ်တော့ပေါ့နော်ဟုတ်ကဲ့ဒါတော့ဖြည့်ရင်းရောဖြည့်ပါအောင်ပေါ့နော်ဟုတ်တယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ရှင်နောက်ဟိုထူးထူးခြားခြားဖြစ်သွားတာကတော့ဒီလောကကောင်းမှုပြတာပဲဘယ်မှာလဲဆိုတော့ငါးဖန်းလေးပေါ့မှာအဲ့ဒါကတော့အင်ဒိုနီးရှားမှာဖြစ်တဲ့ကိစ္စကြီးရှိခဲ့တာဟုတ်ကဲ့ဖြည့်ဟုတ်ကဲ့ပါဆရာအဲ့လိုလေဆရာတဖက်မှာလည်းလူကုန်ကူးမှုဟိုခံရတယ်ဆိုတာကဒီစည်ရင်ဝေးတည်မှုကြောင့်အလောက်ကန်ရှားပါမှုကြောင့်ဆိုတာကတော့ဟိုအဲ့ဒီအချက်ကြောင့်ပေါ့နော်ဆရာအဲ့တော့အခုလက်ရှိအခြေအနေကလူကုန်မှုပိုဖြစ်လာတယ်ဆိုတော့အလောက်ကန်တွေပိုပြီးရှားပါနေပြီလားမြန်မာနိုင်ငံမှာအခြေအနေအဲ့ဒါကြောင့်များလားဆရာအဲ့တော့အခုလူကုန်မှုတွေများတယ်ဆိုရင်အဲ့ဒီများဘယ်ဘလို့မှုမှုတွေမှာများနေတယ်လဲဆိုတာနည်းနည်းစမ်းသပ်ရမယ်ဒီတွေ့ဟုတ်ဥပမာပြန်လောကကောင်းဝင်ဖြတ်မှုတွေမှာဖြစ်တယ်ဆိုရင်အလောက်ကန်အတွက်သွားရင်းနဲ့ကောင်းပြတ်ခါအဲ့တော့ဒီနေရာမှာအလောက်အကန်အတွက်ဆိုတဲ့နေရာမှာတစ်ချိန်လုံးကအလုံးရသော9နှစ်ကလည်းပဲပြည်တွင်းမှာလူတွေဒီလိုပဲလုပ်ကန်စားတော့ကြတယ်ဒီအလောက်ကန်တွေပဲအခုလက်ရှိတိုင်းပြည်အပြောင်းလဲကြောင်းမလို့အလောက်ကန်တွေနေရာတွေပိုရလာတယ်အဲ့ဒီမှာလည်းလူတွေလုံနေကြတာပဲသို့တော့ဘာဖြစ်လဲဆိုလူလက်တန်းလူအရွယ်အလက်ပေါ့နော်အသက်20 18-20ပတ်ဝန်းကျင်ကနေ30-40ပတ်ဝန်းကျင်အဲ့ဒီပတ်ဝန်းကျင်ကလူငယ်တွေမှာအငယ်ထင်တော့လူလိုအပ်ချက်တွေတိတ်များလာတယ် demand ပေါ့နော်သူတို့အသုံးဆောင်တွေအတွက်သူတို့ရဲ့ဟိုဟာဝင်ငွေပိုရကျင်လာတယ်အရင်တော့ပြည်တွင်းမှာတသိန်းရရလို့ပြပမှာ3000ရရင်3000လောက်မှာပေါ့အဲ့တော့အဲ့ဒီအတွက်အလုတ်ကန်ခွင်လန်းတွေပြပတို့မဟုတ်အလုတ်ကန်တွေတို့ကြိုးစားကြရင်ကနေပြီးတော့အခွင့်လန်းကလည်းပို့တာလာတယ်ဟိုတုန်းက passport နဲ့သွားလို့မရနေသွားလို့ရလာတယ်အဲ့တော့အဲ့ဒီဒါတလိုင်းဖြစ်လာပြီပေါ့နော်နောက်တစ်ခုကလိန်ကောင်းဝင်ဖြတ်တဲ့ကိစ္စဒါတွေကလည်းပဲဒီ sex industry မှာပဲဖြစ်ဖြစ်တခြားနေရာမှာဖြစ်ဖြစ်ဒီနောက်တစ်ခါလူမှုမီဒီယာကတဆင့်ဖြစ်ဖြစ်အဲ့လိုကောင်းဝင်ဖြတ်တာမျိုးတွေလည်းဖြစ်လာနေတာပဲနောက်တစ်ခါကလေးသူငယ်နေနေဖြစ်တဲ့ကိစ္စအဲ့ဒါကတော့ domestic war ကိုနေเนาะအဲ့ဒီမှာလည်းပဲအဲ့ဒီ area မှာလည်းပဲဒါအမှုတွေဖြစ်လာနိုင်တာပဲပေါ့ဆိုတော့ပို့ပြီးတော့ကြည်ကြည်ပြတ်ပြတ်နေဟိုလူနာတော်ကလူတွေရဲ့လိုအပ်ချက်အရာကိုအလုပ်တွေရခြင်းရင်းကနေအလုပ်ရှာရင်းကနေဒီလိုကောင်းကောင်းဖြတ်မှုတွေကြုံနေတာပေါ့တော့နောက်တစ်ခါတရုတ်ဇနီးများကိစ္စဟုတ်တရုတ်ဇနီးများကိစ္စကလည်းတရုတ်ဇနီးများဆိုတိုင်းတော့တရုတ်ပြည်မှာအိမ်အောင်ကြရတဲ့ဆိုတိုင်းတော့လူကုန်မှုခံတာဟုတ်ရှင်မှာဟုတ်မယ်เนาะဒါပေမဲ့အခုလောလောဆယ်တော့တရုတ်ပြည်ပို့တယ်ဆိုရင်လူကုန်ကူးတယ်ဆိုတာမျိုးမြန်မာပြည်သားဖြင့်ဟိုစဉ်းစားပြီးတော့အမှုတွေကပြန်ကြည့်ရင်နှစ်လိုက်ပြန်ကြည့်ရင်အရေးအတွက်ကအဲ့ဒါအများဆုံးဖြစ်နေတာပဲเนาะနောက်ဆုံးရန်ကုန်ဘက်ကလာပြီးတော့လက်ထက်တဲ့ဆင်းရောက်လာပေါ့เนาะနောက်တစ်ခုကနေဇက်ကတဆင်အင်းနီးချင်းနိုင်ငံတွေကိုသွားပြီးတော့အလုပ်လုပ်ကြတယ်ခြုံငုံပြောရင်ခုနကဆင်းရဲမွေးတည်မှုကြောင့်အလုပ်ကိုင်းခွင်လန်းကြောင့်ဆိုတာတဲ့လူတွေကကိုတာတဲ့ဝင်ငွေကိုပိုရခြင်းလဲနောက်ပြီးတော့လူတွေမှာလိုအပ်ချက်တွေပိုများလာတယ်အဲ့ဒါတွေကိုဖြည့်ဆည်းဖို့အတွက်အလုပ်ကိုင်းနေရှာဖွေရင်ငွေဆိုင်ရင်းကနေလူကုန်မှုခံရတာတွေပုံများတယ်လို့ပြောလို့ရမှာပေါ့နော်ဟုတ်ကဲ့ပါဆရာနောက်တစ်ခုလေဆရာဒီလူကုန်မှုဟိုတာဆိတ်နေနေကိုဒါဟိုအခုဆိုရင်ဆရာပြောသလိုပဲဟိုအများကြီးကြဲကြဲပြတ်ပြတ်နဲ့လှုပ်ဆောင်လာပြီဟိုဒါပေမဲ့
โอ้เซ็งเสียอีอ่ะแหละปวดแตกล่ะซอดาบ่อ่อมีบ่โรงงานบ่อ่อมีรู้เปียวเลยอ่ะบ่เนาะเสียเออบ่าจ้องบ่อ่อมีนะแหละเสียเปี่ยวเจ๊ๆเปิ้นลงนี่ซะเนี่ยบลูอ้าเนี่ยเจ๊นี่ชื่อนี่แหละชื่อโหว่าบ่หมู่ริมาล่ะหมู่อีหยังก็ไม่ผิดอกูมาล่ะดาบ่อ่อมีมูรู้ดาดูดิโล Law Enforcement อภัยอึดปုံชาก็တော့ไม่เอาเนาะบ่าวเลยสรอกตูกงกู้หมู่มาบ่าเยจีเลยสรอกลูกกงกู้ขันอะไรตูเนี่ยคอร์ปอเรชั่นตูเนี่ยปูป้องสายหมู่อ่ะเตยเยจีเลยตูลูกกงกู้ขันอ่ะบาเรตูก็บลูปิ้วบาเรตูบาริผิดแค่บาเรตูပြောอ่ะพี่เห็นตูกูก้าวหมดแต่ตูตูกูมาเรียค้านเนี่ยตูอ่ะมองผิวบาตูอ่ะเบมานี่เลยตูอ่ะบาหลุดเลยပြောနိုင်อ่ะมั้ยไอ้อะไรกูไม่ပြောနိုင်ยังไอ้อะไรกูไม่พอทุ่งနိုင်ยังเป็นมาเดียกันพอทุ่มเลยเย่อะเย่อะนั่นไม่สิไม่ใช่อยู่เลยไม่ได้มาละด่าแต่เฉพาะเนาะพี่มูจูลนเนี่ยตูเนี่ยอะไรเว้ยอิมรันโหถุยปยาเลยถุยปยาหนีไปแล้วอุ้มมางาพันธุ์ลีบัวลูกเดียวกูมีรู้ใช่ไอ้งาพันธุ์ลีบัวมาไอ้งาพันธุ์ลีอ่ะป่ายชิงกว่าเป็นมานี่มาไม่ติแล้วไอ้งาพันธุ์ลีอ่ะเนี่ยสะสะได้หาดิไม่ပြောไหนส่วนดีหมูอ่ะนิ่งแท้เป็ดเปลี่ยนไปอ๋อสรว่าโหดีอาชีพนี้เยตุกงคันตูเยပေါ်ပူပေါင်းဆောင်ရွက်မှုရဲ့ဒါမျိုးတွေမှာတော့အာနယ်နေဟိုအာနယ်နေရင်အမှုဖော်ထုတ်ရတာနည်းမှာပဲအဲ့တော့တကယ်တမ်းကအောင်မြင်အောင်ဖော်ထုတ်မယ်ဆိုရင်အဲ့ဒါဒီပြည့်စုံရမယ်နော်ပြည့်စုံရမယ်ဒီလုပ်ငန်းတွေလုပ်တဲ့အခါမှာလည်းပဲအရင်နှစ်ကဖြစ်တဲ့ဟာတွေပေါ်ရှေ့ခံပြီးတော့သက်ဆိုင်ရာနေရာလိုက်ပေါ့နော်ဥပမာဖြင့်တို့ဒီအဖြစ်များတဲ့ area ဘယ် area လဲချမ်းမြောက်လားချမ်းမြောက်ဆိုရင်အဲ့ချမ်းမြောက်မှာအဖြစ်များတဲ့အမှုကဘာမှုလဲအမှုလဲမို့လဲအဲ့ဒါကိုဒီစားစနစ်တကျနဲ့ဘယ်လိုပေါ်ထုတ်မလဲ။နောက်နေ့အဖြစ်မရအောင်ဘယ်လိုလုပ်မလဲဆိုတာမျိုးလုပ်ခဲ့ရင်တော့ဒီအရာဟိုလုံးဝမကြဆင်းသွားတာတော့ကြိုတင်ကာကွယ်ပြီးသားဖြစ်တာကြောင့်မလို့ဘာပဲဖြစ်ပေါ့ဟိုအရေးအတွက်တွေပုံများလာကိုတိတ်ကြောင်းမရှိဘူးပေါ့နော်အဲ့လိုပြောလို့ရတာပေါ့။နေဆက်ဖြတ်ကျော်ဖြစ်တဲ့လူကုန်ကူးမှုတွေအဲ့အမှုတွေကြရင်တော့ဒါကလည်း prompt action ပေါ့နော်ချက်ချင်းနှစ်နိုင်ငံအဖွဲ့တွေပူးပေါင်းဆောင်ရွက်မယ်။ဒါကအဲ့ပုံမှုတစ်ခုဖြစ်တာနဲ့ team တစ်ခုဖွဲ့မယ်။အဲ့ဒါ joint dream ဖြစ်မယ်။နောက်ဖက် focal point နေထားမယ်ပြီးရင်တရားတည်တည်ကံပစ္စည်းကိစ္စဟိုဟာတရားခံဖန်ဆီးကိစ္စတည်တည်ကိစ္စအဲ့ဒါတွေကိုခါဒီ prompt action လုပ်နေမယ်ဆိုရင်ဒါအမြဲတမ်းဆန်ဖော်ထုတ်နေတာပေါ့အဲ့ဒါတွေမလုပ်နိုင်ရင်တော့ဒါဆန်ဆန်ဖော်ထုတ်တာအားနည်းနေမှာပဲเนาะဟုတ်ကဲ့ပါဆရာအဲ့တော့ဆရာခုနကဟိုဆရာပြောသွားတဲ့တစ်ချက်ချင်းမှာဆိုရင်ဒါလူကုန်မှုခံရတဲ့လူကိုယ်တိုင်ကဟိုပူးပေါင်းပြီးတော့ထုတ်ပြောဖို့ထုတ်พอပြောဆိုနိုင်ဖို့ဟိုလိုတယ်ပေါ့เนาะဆရာအဲ့ဒီခါမှာဒါလူကုန်ကူးမှုဒါစီရေချိုတင်ကောက်ွယ်တဲ့ဟိုဟာနဲ့ပညာဘေးဟိုအခြေအနေနဲ့တွားပြီးတော့တွားတူညီတဲ့သဘောပေါ့เนาะဆရာဟုတ်ကဲ့ဆရာအဲ့တော့ဒီလူကုန်ကူးမှုမဖြစ်ခင်ချိုတင်ကောက်ွယ်ဖို့အတွက်ပညာဘေးလုပ်ငန်းတွေလည်းအခုဒါလုပ်နေတယ်ပေါ့เนาะဟိုအဲ့ဒီခါမှာတကယ်အဖြစ်များတဲ့ data တွေချီရောတကယ်ထိရောက်မှုရှိလားပို့ပြီးတော့ထိအောင်ဘယ်လိုမျိုးလုပ်ဆောင်တယ်လဲဆရာဆရာတို့ခေတ်ကောဆရာဆရာအားရကျင်နေခဲ့လားเออโอ้อังเกรุคิดตรงว่าสะลุษะဆိုတော့လေตัว presentation ဒီ powerpoint นี่เนี่ยဒီအသိပညာပေးတဲ့အခါမှာတုံမျိုးခွဲထားတယ်ပေါ့ public ကိုဒီလိုပေးမယ်ပြီးရင် law enforcement တွေကိုဘယ်လိုပေးမလဲနောက် CSO တွေကိုဘယ်လိုပေးမလဲပေါ့เนาะအဲ့လိုခွဲထားပြီးတော့မှဟိုဘာသာရပ်တစ်ခုကိုပဲအမြင်မျိုးမျိုးနဲ့ law enforcement တွေသိတဲ့နဲ့ဟာတစ်မျိုးခုဘက်ကပြည်သူလူထုကသိတဲ့နဲ့ဟာတစ်မျိုးနော် CSO တွေအမျိုးသမီးရာဘာဆိုလဲအဲ့တော့အသိကြီးကျယ်မရှိဘူးအဲ့လိုခွဲထားတာပေါ့အဲ့လိုပဲပညာပေးတဲ့နေရာမှာလည်းပဲထိရောက်ဖို့လိုတယ်ဟုတ်တယ်မလားဥမာသူဖြစ်တဲ့နေရာပေါ့ဥမာတရုတ်နယ်စပ်မှာသွားပြီးတော့ဟာသူထိုင်းမှာငါးဖန်းလေးမှာလူကုန်ခံတော့ပြောလို့မဖြစ်ဘူးလေတရုတ်နယ်စပ်မှာတော့ပြောရင်တရုတ်ဒီတရုတ်နယ်စပ်နဲ့ဖြစ်ပေါ်တဲ့ဒေသတွေမှာအသိပညာပေးရင်တော့ဘာလို့မလဲဆိုတော့တရုတ်နယ်ဖြစ်ပေါ်တဲ့အမှုတွေမှာဖြစ်လိဖြစ်တာရှိတဲ့သဘောထားတွေတဘာဝတွေအဲ့ဒါတွေကိုဘယ်လိုကာကွယ်မလဲနောက်တရုတ်ဇနီးများဖြစ်ရောင်းတယ်ဝယ်တယ်ဆိုတဲ့ကိစ္စဥပဒေရဥပဒေနဲ့မညီဘူးပြီးရင်အကယ်၍တကယ်တရုတ်ခင်မုန်းကိုတကယ်ပဲလက်ထပ်ရှင်တယ်ဆိုခဲ့ရင် legalize တရားဝင်လမ်းကြောင်းကလုံမဲ့လမ်းကြောင်းတွေရှိတယ်အဲ့လမ်းကြောင်းတွေလုတ်ဖို့အတွက်ပြောရမယ်အယူရရနေစားဆိုရင်တော့ကိုသွားရင်တော့လောအားလူကုန်လူအားကောင်းဖြစ်တဲ့ကိစ္စဖြစ်နေတယ်လူသမီးတွေ sexual abuse အလုပ်ခံနေတယ်ပြီးရင်ဘာမှမသိတဲ့လူတွေပင်လယ်ငါးဖမ်းလို့ငါးဖမ်းခံရတာတွေပြောရမှာတော့ပြည်တွင်းမှာဒါတွေပဲပေါ့မဖေးဆိုင်စောစောဆိုင်မှာကလေးသူငယ်တွေပေါ့လောဘကောင်းမှဖြစ်နိုင်တယ်။ဟုတ်။စောစောဆိုင်ရှင်တွေကိုပြောတဲ့ PowerPoint တမျိုးဖြစ်ရမှာပေါ့။ဟုတ်တယ်မလား။ငါတို့ကအိမ်ပေါ်ကြီးရက်ွက်ထဲမှာပြောတယ်။အိမ်ပေါ်ကိုခင်ဗျားတို့ဒီလောက်ပဲခိုင်းလို့ရတယ်။အိမ်ပေါ်ရဲ့ right တွေဒါရှိတယ်။အိမ်ပေါ်ဆိုတော့အသက်ဘယ်လောက်ရှိရမလဲဆိုပြပြထားရမယ်လေ။အခုစနေနဲ့စနေနဲ့ကလေးလဲအိမ်ပေါ်ဖြစ်ခိုင်းနေတာပဲ။အဲ့ဒီ awareness တွေကစနေတကျလှုပ်ဖို့လိုမယ်။ဘယ် area ကဘယ်လိုအမှုမျိုးဖြစ်လဲ။အဲ့ဒီအမှုမျိုးနဲ့ဆက်ဆက်တဲ့ပညာပေးမှုဖြစ်ရမယ်။အဲ့ဒီအမှုမျိုးနဲ့ဆက်ဆက်တဲ့အသိပေးမှုဖြစ်ရမယ်။
ไอ้มูมิวเนี่ยปัตตะได้อเยยมูเพียงไอ้ลูกตาจูกาลุกขึ้นจูกาก็เลยดาป้องเมียนเสียไม่ใช่ป่าวครับโอเคป่ะเออโหเสียอซออ่ะโหပြောแก่ตัวโหตะเกยโหโจติงกากวยได้เนี่ยมาตะเกยที่เอาหมู่ใช่มั้ยสออะคู่เล็กชิโรงงานนี่ก็ที่เอาหมู่โหตึกไม่ใช่รู้ပြောรู้ยากอ่ะเสียตังเกยอ่ะတော့กูอเมียนเนี่ยပြောอย่างเนาะလုံနေသေးရလို့ထင်တယ်ဟုတ်လုံနေသေးတယ်ခုနဟာလေးနဲ့လောက်ရမယ်ဟုတ်ကဲ့အဲ့တော့ဟိုဆရာခေါင်းဆောင်ဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ချိန်တော့ဆရာဒီလိုမျိုး plan နေနဲ့ဆရာလှုပ်ဆောင်ခဲ့တာမျိုးဟိုလှုပ်ဆောင်ခဲ့တာဟုတ်ကိုလုံးကဒီလောက်ပွင့်လင်းလင်းတအားကြီးလို့တော့မရသေးဘူးနောက်မီဒီယာတော်အခုလို့တွေ့လို့မရတာမို့ဒါမှမဟုတ်အင်္ဂလိပ်အများကြီးတွေ့ခဲ့တဲ့အခက်ကဟိုတုန်းကတော့ဘာလို့ဆိုတော့ဟိုပွင့်လင်းပြောရရင်တော့ဒီဘူအဖွဲ့က central body ကပြည်ထဲမှာရှိနေပြီမဲ့အဲ့ဒီပြည်နယ်တိုင်းတွေမှာကြာတော့ပြည်နယ်တိုင်းတွေရဲ့ထွေအုပ်ဆိုအဖွဲ့ပြည်နယ်တိုင်းဟိုဘော်တော့ကတရကအဲ့ဒီရဲ့အတွင်းမှုတွေကိုဥက္ကဋ္ဌထားတဲ့ခါမှာသူတို့ကတာမွန်နေနဲ့ဖိစီးနေတာကိုဖိစီးတော့သူတို့ဒီပင်လင်တစ်နှစ်တောင်အစည်းအဝေးတစ်ကြိမ်လုပ်ရလားမသိဘူးတဘောကဟုတ်တယ်မလားအဲ့ဒီအဖွဲ့တွေနဲ့ဟိုဘဘောကတော့ policy ပဲပေးတာလေအောက်မှာ operate လုပ်မဲ့လူတွေက operation ကိုတည်စားလုပ်ရမယ်အဲ့တော့ဟိုတုန်းကလည်းမလုပ်နိုင်ခဲ့ဘူးအဲ့ဒီဟာကိုတီလို့ဒါကိုပြောပြတာအခုကဟိုဟာဖြစ်သွားပြီတော်တော်ဒုသကင်သာရှိသွားပြီနောက်ပြီးတော့အဲ့ဒီမှာပြည်နယ်တိုင်းတိုင်းမှာဘာတွေရှိအောင်ဆိုတော့လူကုန်ကူးမှုတတားစီနေရက်တက်ဖွဲ့ရဲ့တက်ဖွဲ့ခွဲတွေရှိတယ်အဲ့ဒီရဲ့အားတွေနဲ့ယူပြီးတော့လုံအောင်ပေါ့စီမံချက်တွေဆွဲကုနာလူတက်ကဲ area ထားပါလို့လုံအောင်ပေါ့နော်ဟုတ်ပါဆရာအဲ့တော့နောက်ဆုံးအနေနဲ့ပေါ့နော်ဆရာအနေနဲ့ဒီလူကုန်မှုတားစီနေနေလုပ်ငန်းတွေကိုပို့ပြီးတော့အောင်မြင်လာဖို့ကျေပြန့်ဖြစ်လာဖို့အတွက်ကိုဟိုအကြံပေးပြောချင်တာများရှိသေးလားရှင့်ဒီလိုလူကုန်ကူးမှုတက်ဖြည့်ရေးလူတွေကပြောရင်ထုံးစံနိုင်ပေါ့အစိုးရနဲ့ရဲမှာတာဝန်ရှိတယ်ပဲထင်တာပေါ့နော်တကယ်တော့ individually ပဲဘာလို့ဆိုတော့မိသူမဆိုလူကုန်ဘူးခံနိုင်တယ်နော်အဲ့တော့ဟိုတုန်းကဒီ AFSP ကကာတွန်းလေးတွေနဲ့ပြတာရှိတယ်ကလေးလေးကိုဆိုဘာအသုံးတက်မလဲဘယ်ရွယ်ဘယ်အသုံးတက်မလဲသူ line နဲ့သူအသုံးတက်တဲ့လူကုန်ကူးမှုတွေရှိနေအဲ့တော့လူကုန်ကူးမခံရရေးမှာတော့တကိုကိုကိုလည်းလူကုန်ကူးမှုပူးတူတာတွေရှိဖို့လိုတယ်ကိုဘွားမပြည့်စုံတာတွေအကြောင်းပြပြီးတော့ပတ်စံရလို့မှုတစ်ခုတည်းနဲ့အန်ဒီအတွင်းတွေကိုမသွားဖို့လိုတယ်ဒါကတော့ public ကိုပြောတာပေါ့နော်နောက်တစ်ခါဒီဖြည့်ပျော်ရေးနေရာတွေပို့သူတာနေပါတဲ့နေရာတွေနောက်မိဘတွေကလည်းရှေ့ကအန်ဒီကိုမသိဘူးဆိုရင်အဲ့ဒီနေရာတွေမှာအခုဖြစ်နေတာတရုတ်ဇနီးမယားအဖြစ်ရောင်းနေထင်ပါတာအငယ်အပြင်ကနေကြားနေတာဒီဖြောပြေးရေးနေရာတွေကဒီမှာနည်းနည်းဈေးကွက်ထက်မှတိတ်ပြတဲ့ခရီးမတွေကဟိုမှာသွားပြီးတော့ကိုယ်တိုင်ဒီစနေမီအဖြစ်သွားကြမှာစေသူကကြားမှာပေါ့နော်ဟုတ်တယ်မလားအဲ့ကလီမာလေးတွေကအခုဘလော့ဒီဆိုးလာပြီလဲဆိုရင်တခါတည်းဒီကနေပြီးတော့ hotline ဖုန်းနံပါတ်တွေတန်ယုံဖုန်းနံပါတ်တွေအပီးလို့ရှိရင်ဟိုလူကုန်ကူဟိုအဖွဲ့ကြီးဖုန်းတွေမှတ်သွားတာဟိုမှာနေမပြောဘူးပြဿနာဖြစ်ဖြစ်တန်းဆက်တာဟုတ်အဲ့သူပလန်ကြီးနဲ့သွားတယ်အဲ့ဒီအမှုကလူကုန်ကူလို့ပြောလို့ရပါတော့မလားအဲ့အဲ့မျိုးတွေများပညာပေးပြောရတော့မှာနော်အဲ့တော့နှစ်စဉ် report တွေကိုကြည့်တဲ့အခါမှာမသွားတွေ့မယ်ဆိုခုနအကေပြောခဲ့ပါပြီပဲနေရာတွေမှာဘယ်လူကုန်ကူးမှုတွေကဘယ်လိုဖြစ်နေလဲဆိုတာ report ကြည့်ရတယ်သိတယ်အဲ့လိုဟာတွေကိုကြည့်ပြီးတော့မှပြည်နယ်တိုင်းအဆင့်လူကုန်ဒါစီနေနေအဖွဲ့များအဲ့ဒါအဖွဲ့ဆိုတာဟောရှိတယ်เนาะအမတန်ပြည်ပေါ်ပြည်စုံတယ်ရဲတွေလည်းပါမယ်တရားရေးဟောရှိဦးချေဦးရေယုံတွေပါမယ်လို့ social civil society တွေပါမယ်အဲ့ဒီအဖွဲ့တွေကပူးပေါင်းပြီးအဖြေရှာပြီးတော့ဒါစီနေဒါစီကာကွယ်ရေးလုပ်မယ်အဲ့ဘက်ကလုံးမယ်ဒီဘက်ကတက်ဖွဲ့ရလည်းပဲနိုင်နေရေးလုံးမှာပေါ့ဒါဆိုရင်တော့ဂုံမှုတွေကြာမှာပေါ့ဒါကိုပြောချင်ပါဆရာဟုတ်ကျေးဇူးအများကြီးတင်ပါတယ်ရှင့်ဟုတ်ကဲ့ပါတယ်ကျေးဇူးပါ